আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতুহু নাহমাদুহু ওয়া নুসাল্লি ওয়া নুসাল্লিম আলা রাসূলিহিল কারীম আম্মা বাদ তেঙ্গাদা আম্মাসে 1973 কো পেপু নি বারে আয়েন ইন খিতং গা আমিও তুমি রে এলিম তাদনা পিঞ্ঞা গো সিপু গেরে তিনিউ গেরে အမျိုးသမီးတွေထဲမှာလည်းအကျော်မော်ပညာရှင်တွေရှိခဲ့စာဘီအမျိုးသမီးတွေထဲမှာဆိုရင်ဟာဒတ်အရှာခေမာဂျီဟာတမန်တော်မြတ်ကြီးထံကနေဟာဒီသ်ပေါင်း2000ကျော်ကိုစင့်ပြန်တာပညာရှင်များတင်ပြတယ်ဒီညက်သုံးပုံတစ်ပုံဟာဟာဒတ်အရှာခေမာဂျီကနေပြီးအွမ်မတ်ကရရှိခဲ့ဆိုလိုချင်တာကအမျိုးသမီးလောကမှာလည်းအဲ့ဒါလိုထူးချွန်တဲ့ပုံကိုယ်တွေအဲ့ဒါလိုပညာရှင်တွေရှိခဲ့အစ္စလာမ်ရဲ့တမိုင်းထဲမှာအိန္ဒိယနိုင်ငံကိုနှစ်ပေါင်း90ကျော်အုပ်ချုပ်ခဲ့တဲ့အာလမ်ဂီရ်ဘုရင်ကြီးအဲ့ဒီအာလမ်ဂီရ်ဘုရင်ကြီးထဲမှာတမီးလေးတယောက်ရှိအဲ့ဒီတမီးလေးရဲ့နာမည်ကဇိုင်ဘွန်နီဆာတရောဘက်ပညာထက်တဲ့တမီးလေးဟာဖီဇာအာလီမာကာရီယာအလမ်ဂီရ်ဘယင်ကြီးရဲ့လက်ထက်မှာအလမ်ဂီရ်ဘယင်ကြီးကဥဆောင်ပြီးတော့ဖတ်ဝါအလမ်ဂီရီယာဆိုတဲ့ဖတ်ဝါဟင်ဒီယာဆိုတဲ့ကျမ်းကိုပြုစုခဲ့အဲ့ဒီကျမ်းကိုပြုစုတဲ့နေရာမှာအာလီဘောင်း900ရဲ့ဘုတ်အဖွဲ့ရှိတဲ့အဲ့ဒီဘုတ်အဖွဲ့ကစီစဉ်ပြီးတော့အဲ့ဒီကျမ်းကိုအလမ်ဂီရီယာဖတ်ဝါကျမ်းကိုရေးသားခဲ့အဲ့ဒီအာလီဘောင်း900ထဲမှာမူလာနီဇာမုဒ္ဒင်ရဟမတုလ္လာဟ်အလေကခေါင်းဆောင်ဖြစ်အာလီဘောင်း900ကမစအလာတွေကိုစီစဉ်တဲ့စီစဉ်ပြီးတော့မူလာနီဇာမုဒ္ဒင်ရဟမတုလ္လာဟ်အလေဆရာခင်ကြီးရဲ့ထံကိုတင်ဆက်တဲ့ဆရာခင်ကြီးကအရအရေကိုအတိပြုတဲ့အဲ့ဒါလိုနဲ့အာလမ်ဂီရ်ကျမ်းကိုရေးသားခဲ့အဲ့တော့မူလာနီဇာမုဒ္ဒင်ဆိုတာဒီနေ့ကျွန်တော်တို့ကျောင်းတွေမှာဒရစနီဇာမီဒရစနီဇာမီကိုစတင်ပြီးတော့တင်ယွန်းညွှန်းနှန်းကိုစတင်ပြီးတော့တည်ထွင်ခဲ့တာပြုစုခဲ့တာဒီမူလာနီဇာမုဒ္ဒင်ရဟမတုလ္လာဟ်အလယ်ခင်ကြီးဖြစ်ဒရစနီဇာမီဆိုတာဟာအဲ့ဒီဆရာခင်ကြီးနီဇာမုဒ္ဒင်ခင်ကြီးရဲ့နာမည်ဘက်ကိုရည်ညွှန်းတာချင်းဖြစ်အဲ့တော့အလီအပန်း900ကမစအလာတွေကိုစူဆောင်းတယ်မူလာနီဇာမုဒ္ဒင်ကဒါတွေကိုအတီးပြုတယ်အကယ်၍အချို့ချို့မစအလာတွေကိုမူလာနီဇာမုဒ္ဒင်ဆရာခင်ကြီးကအတီးမပြုနိုင်ဘူးဆိုရင်အဲ့ဒီမစအလာကိုအာလမ်ဂီရ်ဘုရင်ကြီးရဲ့ထံကိုတင်ဆက်ရအာလမ်ဂီရ်အိန္ဒိယနိုင်ငံကိုအုပ်ချုပ်ခဲ့တဲ့ဘုရင်ကြီးတစ်ပါးဖြစ်တဲ့နှစ်ပေါင်း90ကျော်အုပ်ချုပ်ခဲ့တဲ့ဘုရင်လည်းဖြစ်တဲ့အလွန်ကြည့်ကြတဲ့အာလမ်ကြီးတစ်ပါးလည်းဖြစ်အာလမ်ဂီရီရဲ့ဆရာဟာမူလာဂျီဝန်ရဟမတုလ္လာဟ်အလေးဖြစ်အဲ့တော့အာလမ်ဂီရီရဲ့ထံကိုတင်ဆက်ရတဲ့အာလမ်ဂီရ်ကအရာကိုအတိပြုလိုက်ပြီးဆိုရင်အဲ့ဒီမစအလာကိုဖတ်ဝါကျမ်းထဲမှာထည့်ပြီးတော့ရေးသားထားရေးလိုက်အချို့ချို့မစအလာကိုအာလမ်ဂီရ်ကိုယ်တိုင်ကလည်းအတိမပြုနိုင်ဘူးဆိုရင်အခုအဲ့ဒီမစအလာကိုအာလမ်ဂီရီရဲ့တမိဇိုင်ဘွန်နီဆာစီကိုတင်ဆက်ရဇိုင်ဘွန်နီဆာကအဲ့ဒီလိုပညာတော်တဲ့အမျိုးသမီးအဲ့တော့ဇိုင်ဘွန်နီဆာကအဲ့ဒီမစအလာကိုကြည့်ပြီးတော့သူကဘာကိုအတီးပြုတယ်အဲ့ဒီအတီးပြုလိုက်တဲ့မစအလာကဒါအတီးပဲဖြစ်တယ်အဲ့ဒီမစအလာကိုဖတ်ဝါအာလမ်ဂီရီရဲ့ကျမ်းထဲမှာထည့်ပြီးတော့ရေးသားအဲ့ဒါကြောင့်မို့ပညာရှင်များကဘာတင်ပြလဲဆိုရင်ဟိုအရင်ရင်တော့ကပုံနှိပ်ထားတဲ့အာလမ်ဂီရ်ကျမ်းဖတ်ဝါအာလမ်ဂီရ်စာအုပ်အဲ့ဒီစာအုပ်တွေထဲမှာတဲ့အချို့ချို့မစအလာရီရဲ့နောက်မှာဇေဆိုပြီးတော့ရေးထားတာကိုတွေ့ရလိမ့်မယ်အခုနောက်ပိုင်းထုတ်တဲ့စာအုပ်တွေထဲမှာတော့မဟုတ်တော့မရှိဘူးဟိုအရင်ခေတ်တုန်းကထုတ်ခဲ့တဲ့စာအုပ်အဟောင်းတွေထဲမှာအချို့ချို့မစအလာရီဖတ်ဝါရီရဲ့အနောက်မှာဇေလို့ရေးထားတာကိုတွေ့ရလိမ့်မယ်အဲ့ဒီဇေဆိုတာဟာဒါဇိုင်ဘွန်နီဆာဘက်ကိုရည်ညွှန်းခြင်းဖြစ်တယ်တဘောကဒီမစအလာကိုဇိုင်ဘွန်နီဆာကအတိပြုထားခြင်းဖြစ်တယ်
ောချင်တဲ့စကားကဘာလဲဆိုရင်အဲ့ဒီခေတုံးကအမျိုးသမီးတွေအဲ့ဒါလိုပညာရှင်တွေရှိခဲ့တယ်အာလမ်ဂီရာဟမတူလာအလီယဒီသမီးဟာတတော်ကြီးကျတဲ့ပညာရှင်ကြီးအခုသမီးလေးဇိုင်ဘွန်နီစာအရွယ်ရောက်လာတော့အိမ်တော်ချပေးရမယ်အချိန်ရောက်လာတော့အများကြီးပုဂ္ဂိုလ်တွေအများကြီးအာလင်တွေအများကြီးချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေနေကာအတွက်ကမ်းလှမ်းလာကြတမိလေးကလည်းအိမ်တော်ချပေးရမယ်အရွယ်ရောက်လာပြီဆိုတော့အာလမ်ဂီရ်ဘယင်ကြီးကတမိကိုတွေ့တယ်တွေ့ပြီးတော့တမိကိုပြောတယ်တမိကိုအခုအိမ်တော်ချပေးရမယ်အချိန်ရောက်ပြီဖြစ်တယ်အဲ့တော့ဒီလိုပုံကိုယ်တွေကတမိကိုနေကအတွက်ကမ်းလှမ်းထားတယ်အဲ့ဒီတဲကနေပြီးတော့တမိကိုနှစ်သက်ရတယောက်ကိုရွေးချယ်ပါဇာဘုန်နီစာကဘာပြောလဲဆိုတော့တမိရွှေလည်းမမဲ့ဘူးငွေလည်းမမဲ့ဘူးတမိရုပ်ရည်ကိုယ်လည်းမကြည့်ဘူးတမိကြည့်ချင်တာတမိလိုချင်တာကတော့အလင်းပဲဖြစ်တဲ့အဲ့တော့တမိနဲ့လက်ဆက်ချင်တဲ့သူရှိမယ်နေကလှုပ်ချင်တဲ့သူရှိမယ်ဆိုရင်တမိဘက်ကနေပြီးတော့တင်ပြလိုတာကဖေကာဘာရာရဲ့နဲ့ပတ်သက်ပြီးတော့ကျန်းစာအုပ်တအုပ်ကိုပြုစုဖေကာဘာရာရဲ့နဲ့ပတ်သက်ပြီးကျန်းစာအုပ်ကိုပြုစုပါအဲ့ဒီကျန်းစာအုပ်တွေကနေပြီးတော့ဘယ်ကျန်းစာအုပ်ကိုတမိကနှစ်သက်မလဲအဲ့ဒီကျန်းစာအုပ်ကိုပြုစုတဲ့ပုဂ္ဂိုလ်ရေးတဲ့ပုဂ္ဂိုလ် ਨੇ တမိနေကလုံးမဲ့အဲ့ဒီရေးလိုက်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီကျန်းစာအုပ်ကိုပြုစုလိုက်တဲ့ပုဂ္ဂိုလ်ကအသာဖြူသည်ဖြစ်စေမဲသည်ဖြစ်စေဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေဘလို့ပုဂ္ဂိုလ်ပဲဖြစ်နေပါသည်တမိတုနဲ့နေကာလုံးမဲ့အခုအာလမ်ဂီရဘီညီကတိုင်းပြည်မှာခြေညာလိုက်တဲ့ငါတမိဇိုင်ဘွန်နေစားနဲ့နေကာလုံးချင်တဲ့သူရှိမယ်ဆိုရင်ဖီကာဘာရာရဲ့နဲ့ပတ်သက်ပြီးတော့ကျန်းစာအုပ်ကိုပြုစုကြဘလို့ရေးတဲ့စာအုပ်ကိုငါတမိကနှစ်သက်မဲ့သူနဲ့သူနေကာလုံးမဲ့အဲ့ဒါလိုကြည်ညာလိုက်တော့အများကြီးပုံကိုယ်တွေဖီကာဘာဒာရဲ့နဲ့ပတ်သက်ပြီးတော့စာအုပ်တွေကိုရေးခဲ့ရေးပြီးတဲ့စာအုပ်တွေအားလုံးကိုဇိုင်ဘွန်နီစာကိုဆက်သားခဲ့ဇိုင်ဘွန်နီစာကအဲ့ဒီစာအုပ်တွေကိုဖတ်တဲ့တအုပ်ချင်းတအုပ်ချင်းကိုဖတ်တဲ့ဖတ်ပြီးတဲ့နောက်မှာအဲ့ဒီစာအုပ်တွေကနေဘာဒာယိုဆနာအီဆိုတဲ့ကျမ်းအဲ့ဒီကျမ်းကိုသူကနှစ်သက်သွားတော့ဖီကာဘာဒာရမှာတော်တော်ပဲအရေးကြီးတဲ့တော်ပဲအချက်အချာကြတဲ့ကျန်းစာအုပ်တအုပ်ဖြစ်တယ်တော်လေးနဲ့တဲ့ကျန်းစာအုပ်တအုပ်ဖြစ်တယ်အဲ့ဒီကျန်းစာအုပ်ဘဒါယစနာအေကိုသူကနှစ်သက်သွားတော့အဖေကိုပြောတယ်အဖေဒီကျန်းစာအုပ်ကိုတမိနှစ်သက်တယ်ဒီစာအုပ်ကိုရေးတဲ့သူဘ ᱹ ရူးလဲသူ့ကိုခေါ်ပါသူ့နဲ့တမိနေကလုံးမဲ့အဲ့တော့ကြီးညာလိုက်တယ်ဘဒါယစနာအေကျန်းရှင်ဘ ᱹ ရူးလဲသူကြွပါဆိုတော့ကြည့်လိုက်တော့တော်ပဲဆင်းရဲတယောက်အတမဲတယောက်မုတ်ဆိုးဖို့တယောက်အလားမုတ်ဆိုးဖို့တယောက်ဆင်းရဲတာတယောက်တို့တို့ဇိုင်ဘွန်နီစာဟာရုပ်ရည်ကိုအဓိကမထားခဲ့ဘူးအိလင်ကိုပဲအဓိကထားခဲ့တယ်အဲ့ဒီဘဒါယုဆရာအေးချန်ကိုရင်းခဲ့တဲ့ပုဂ္ဂိုလ်နဲ့မုတ်ဆိုးဖို့နဲ့အလမကာဆာနီလို့ခေါ်တဲ့အဲ့ဒီအလမကာဆာနီနဲ့နေကပြုခဲ့တယ်အလမကာဆာနီနဲ့ဇေဘွန်နီစာဟာနေကာပြုခဲ့တဲ့အင်ရှာလာဘရက်ဖြင့်ဆက်ပြီးတော့အဲ့ဒီအကြောင်းကိုတင်ပြမယ်ဝါအခီရူဒါဝါနာအလ်ဟမ်ဒူလ illah ရဗ်အာလမီဝဆလာမူအလัยကွမ်ဝရဟမတူလာဟီဝဘရကာတူ